Ladies and gentlemen, very good morning and minglaba. Hello my minglaba. ဒီနေ့အမှုရောအရင်မီးများတယ်ပေါ့နော်။ကိုရီးယားမှာကြောင်းတက်လို့ရှိရင်ဘာတွေလိုအပ်လဲ၊ဘာတွေပြင်ဆင်ရမလဲ၊ဘာတွေကအရေးကြီးလဲဆိုတာအမွန်ဒီဗီဒီယိုလေးမှာပြောပြပေးသွားမှာပါ။အပါပြောပြစီတော့အပ်ပြောပြပေးသွားမှာပါ။အမပြောခင်လေးမှာအမွန်ရဲ့ YouTube လေးကို Subscribe လေးလုပ်ပေးပါအောင်လို့တောင်းဆိုချင်ပါတယ်။ရှိဦးဆိုတော့ဗောနအမွန်ကို Mary Seymour Page ကနေရောအမွန်ရဲ့ Facebook Account ကနေရော TikTok ကနေရော Instagram ကနေရောအမွန်ကိုဗောနမိထားတဲ့သူရောက်စီတိုင်းကိုအမွန် reply တော့ပြန်နိုင်တယ်လို့တော့ပြန်နေတယ်ဒါပေမဲ့အားလုံးကို reply မပြန်ပေးနိုင်တဲ့တက်ဗောနအမွန်တောင်းပါပါတယ်လို့အမွန်နားလေးပေးနိုင်မယ်လို့လည်းမျှော်လင့်ပါတယ်โอเคสรอกกูเนี่ยมาจ้องตะจ้องตั้วตะลุษิญบารีโลอัดเลยสรอกปฐมอูสงเซราอองยามเปนเนาะเซราอองละแม่เยอองซีนเยตองเลยเปนเนาะอเนดิพี่ๆเมียดิพี่ๆเกษาไม่ရှိပါဘူးပြီးလို့ရှိရင်ဘွေးရတဲ့သူကလာตัดလို့ရလာဆိုတော့ตัดလို့ရပါတယ်ဘွေးละแม่เนี่ยလဲရှောက်လို့ရပါတယ်ပြီးလို့ရှိရင်သူများနိုင်ငံမှာจ้องตั้วตัดมาဟုတ်တယ်အတွက်จ้องเปนเนาะ passport ก็โลโลอัดပါတယ်ไอ้ဒီ passport ကိုလဲအရင်ကယူဆိုင်စီချင်ပါလေဘာလို့လဲဆိုတော့ passport ပါနည်းနည်းအစွန်းချင်းဖြစ်ပြီဆိုလို့ရှိရင်ပေါ့နော်ဟိုဘယ်လိုပြောမလဲအဲ့လိုမျိုးလေဆိပ်တွေမှာရောပြီးလို့ရှိရင်လေဆိပ်တွေမှာနည်းနည်းအခက်ခဲရှိရတဲ့ passport ကို queue ဆိုင်ခင်းစီချင်ပါလေ senior ဆိုလို့ရှိရင်ပါတော့မှာပေါ့နော်အကုန်လုံးလေရင်ပေါ်မှာတက်မယ်ဆိုမှအကုန်လုံးစစ်တဲ့ခါကျတော့ရှင်ဒီ passport လေ passport မှာသူမိုးရီဆိုလို့လေနည်းနည်းလေအဲ့လိုမျိုးအစွန်းချင်းဖြစ်သွားတာကိုလေအဲ့မတော်လိုက်ရအောင်ပေါ့ဆိုပေမဲ့လည်းပေါ့နော်အခက်ခဲရအများကြီးကြုံလိုက်ရတယ်အဲ့တော့ passport ကိုအရင်ကျူဆိုက်ပါလို့ပြောချင်ပါသေးအစွန်းချင်းမရှိဘဲနဲ့ပေါ့နော်တခြားကျူဆိုက်ကြပါလို့ပြောချင်ပါတယ်ကိုယ့်ရဲ့မတ်ပုံတင်အဖေနာမည်ကဒီဆေရာအောင်နဲ့အဖေနာမည်နဲ့တူရမယ်အိမ်ထောင်စုမှာရှိအဖေနာမည်နဲ့တူရမယ်ပေါ့နော်အဲ့ဒါဗာလဲဆိုလို့ရှင်တခြားတော့မဟုတ်ဘူးပေါ့နော်အမတို့ကချင်တိုင်းရင်းသားလူမျိုးတွေမှာဖြစ်များဖြစ်လေဖြစ်သားရှိရဲ့အရာလေးပေါ့နော်အဲ့ဒါအမျိုးနာမည်ပါဒီမတ်ပုံတင်မှာကြတော့ဒီတိုင်းရိုးရိုးအဖေနာမည်ဖြစ်ပြီးမှဒီအိမ်ထောင်စုမှာကြတော့အဖေအမျိုးနာမည်ကပါလာပေါ့နော်အဲ့လိုမျိုးတွေရှိရဲ့ခါကြတော့အဲ့ဒါတွေကအကုန်လုံးတူရပါမယ်လို့မတူလို့ရှိရင်ကြံ့ကြင်ရတော့ဘာလို့ညာလို့ဆိုအရန်ကြာရပေါ့နော်အဲ့ဆိုတော့ကိုမေရီတူအောင်ပေါ့နော်ကြိုတင်ပြင်ဆင်ထားရမယ်ပေါ့နော်မို့လို့ရှိရင်အရန်ကြပါတယ်လို့ဘာရီပြင်ဆင်ရမှာဆိုတော့အရန်တော့မများပါဘူးကျွန်းကျွန်းသူရှိသူများနိုင်ငံမှာကြောင်းတော့မယ်ဆိုလို့ရှိရင်ဆေးဆေးရတယ်ပေါ့နော်သူများနိုင်ငံမှာမဟုတ်ကိုယ်နိုင်ငံမှာဘယ်နိုင်ငံမှာပြပြကြောင်းတော့မယ်ဆိုလို့ရှိရင်ကျမကြီးကအဓိကပဲလीနော်ဆိုတော့ကျမကြီးကောင်းကျူစိတ်ကြပါကျမကြီးထောက်ခံစာလေးလိုပါတယ်ပြီးလို့ရှိရင် topic level ရှိရပါမယ် topic level အမြင့်ဆုံးက6တိရှိရပေါ့နော်ကိုက level 6ရပြီဆိုလို့ရှိရင်ကျောင်းဝင်တဲ့ခါကျလို့ရှိရင်ဟိုတချို့ကျောင်းတွေမှာဆိုလို့ရှိရင် full scholar ပြီးရယ်ကိုက level 6မဟုတ်မင်းနဲ့5, 4, 3 solution ကတော့သူတို့ရခိုင်နှုန်းနဲ့အဲ့လိုမျိုး short ပေးတဲ့တချို့ကျောင်းနဲ့ကျောင်းတော့မတူဘူးဘယ်နဲ့ရခိုင်တော့အဲ့လိုမျိုးရှော့ပေးရဲ့အဲ့တော့ level မိရင်မင်းတလို့အာကျောင်းစိတ်လည်းတက်တာရဲဆိုတော့ကိုရစာဝအရင်လေ့လာပါလို့ပြောချင်ပါတယ်သူများနိုင်ငံမှာကျောင်းတော့တက်မှာဖြစ်တဲ့အတွက်နည်းနည်းတော့ရင်ရပါမယ်ပြီးလို့ရှိရင်ကြိုတင်ပြီးမှစုထားပါတော့အမွန်တော်ကဘယ်လောက်ကုန်လဲဆိုတော့ဟိုတုံးတဲ့အပေါ်မှာမူတည်မွန်ချွေတာပြီးမှတုံးတယ်တော့အရင်ချွေတာပြီးမှတုံးတယ်ကျောင်းစိတ်ရောလေးစီရောကိုရအတုံးစီရောခွရစာရွက်စာတမ်းပြင်ဆင်တာတွေအကုန်လုံးပေါ့နော်တင်းတရာနီးပါးလောက်တော့ရှိရယ်ပေါ့နော်ဒါသမအရန်ခြေတာတုံးလို့အရန်ခြေတာတုံးလို့လေးရင်လက်မှတ်လဲကြိုတင်ဝေလိုက်မိလို့ပေါ့နော်အမို့တို့ရဲ့အရှိတုတ်ကနေတရက်နေရက်လောက်ပဲကြိုဝေရသူက73တင်းလောက်နဲ့လေးရင်လက်မှတ်ရအမို့တို့အမို့က74တင်းနဲ့ဝေရဟိုကင်မရာမဲမဆွန်သူပါဆိုလို့ရှင်လေတည့်ရပြီးနောက်ကျမှဝယ်ရလေရင်လက်မှတ်အရန်ချက်လို့လေသူရဲ့လေရင်လက်မှတ်ဆိုလို့ရှိရင်23သိန်းလောက်ရှိရအဲ့လိုမျိုးပေါ့နော်ဆိုတော့ကိုကဗီဇာလျှောက်ထားပြီးကိုရဲ့ဗီဇာကကျမှတည်ချပြီးဆိုလို့ရှိရင်လေရင်လက်မှတ်မြင်မြင်ဝယ်လိုက်ပေါ့နော်အဲ့လိုလို့ရှိရင်လေရင်လက်မှတ်ကနောက်ကျလို့ရှိရင်ဈေးရကြီးလာတဖြည်းဖြည်းအရန်ကြီးလာတယ်ပေါ့နော်အဲ့တော့ကုန်ကျစရအရန်ကုန်တော့ပေါ့ဆိုတော့ဗီဇာကြမှာတည်ချပြီဆိုလို့ရှိရင်လေရင်လက်မှတ်ကိုမြေမြေဝယ်လိုက်ပါလို့ပြောချင်ပါတယ်အကြံပေးချင်တာပေါ့နော်ပြီးလို့ရှိရင်ဘာတွေပြင်ဆင်ရမလဲဆိုလို့ရှိရင်ကိုယ့်ရဲ့စိတ်သက်ကိုပြင်ဆင်ခိုင်းစေချင်တယ်အဖို့ဘာလို့အဲ့ဒါပြောလဲဆိုတော့အခက်ခဲတွေရှိတိုင်းကိုယ့်ရဲ့စိတ်သက်ကဇွဲမလျှော့ဘဲနဲ့
งาผิดနိုင်တယ်ဆိုတော့စိတ်သက်လေးပါမွန်ဖြစ်ခိုင်းစီခြင်းပဲပေါ့နော်သူများနေကမှာចောင်းသားတက်တန်တော့လေလေလေးတော့မသိလိုက်ပါနဲ့လို့ယူရိုလဲကြုံရပါပါဒါတဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်ရောက်သွားလို့ရှိရင်ကိုမချင်ထားတဲ့ကြီးမားတဲ့ပြဿနာတွေအမျိုးပေါင်းစုံကိုကိုကြုံတွေ့ရမှာမို့လို့စိတ်သက်ကိုခိုင်ခိုင်မာမာနဲ့ကိုရဲ့စိတ်သက်ကိုပေါ့နော်ငါလုံနိုင်တယ်ဆိုတော့စိတ်သက်လေးပါမို့ပြင်ဆင်ခိုင်းစီခြင်းပါတယ်အမွေရဲ့ဗီဒီယိုလေးကိုကြည့်ပြီးမှအကျိုးရှိမယ်လို့မျှလင့်ပါတယ်ဒါရီအားလုံးကပေါ့နော်အမွန်တီးတလောက်ပြောပြတာလေးပါလိုအပ်ချက်တွေလည်းရှိရင်တော့ရှိမှာပဲလीเนาะဒါမဲ့အဆင်ပြေပါစေဆိုတော့စိတ်နဲ့ဗီဒီယိုလေးရိုက်လိုက်တာပါအမ်နိုင်ငံချောင်းကိုចောင်းတတ်တဲ့ညီကောင်မတို့တင်ချင်းနဲ့အကုန်လုံးအဆင်ပြေကြပါစေအမွေရဲ့ YouTube ကိုလည်း Subscribe လုပ်ပေးပါဦးเนาะ Bye bye. Kimmy not to record.